ဖီရာလင်းဟာမလ20ရက်နေ့ကအသက်103နှစ်ပြည့်မြောက်သွားခဲ့ပါပြီ။ဗြိတိသျှတပ်မတော်ရဲ့ဂုံထူးဆောင်ပွဲရရှိခဲ့သူဖီရာလင်းဟာဝိနည်းမှတ်တရအဖြစ်သူ့ရဲ့နာမည်ကျော်သခင် We Were Me Again သခင်ဗီဒီယိုကိုထုတ်လွှင့်ခဲ့ပါတယ်။အဲ့ဒီသခင်ဟာ1939ခုနှစ်ကထွက်ချီခဲ့တာဖြစ်ပြီးစိတ်သက်တကြွပွဲဒီသခင်ကြောင့်စစ်ပွဲအတွင်ဗြိတိန်တွေရဲ့အကြိုက်ဆုံးသခင်တစ်ပုဒ်ဖြစ်ခဲ့ပါတယ်။I suppose for the older people like myself we can remember ကျမလိုပဲအသက်အရွယ်ကြီးသူတွေကိုပြောပြချင်တာကပြန်မရနိုင်တော့တဲ့အချိန်တွေပြန်မရောက်နိုင်တော့တဲ့အချိန်တွေကိုကျမတို့အမတ်ရနေတာကိုကတိတ်ကိုအဖိုးထိုက်တန်ပါတယ်ဒီတော့ကျမတို့ကိုစိတ်နှောက်ယှက်ဖြစ်စရာဘာမှမရှိပါဘူးဘာလို့လဲဆိုတော့အတိတ်ကိုကျမတို့ကင်တွယ်ဖြည့်ရှင်းဖြတ်တန်းခဲ့တယ်လို့ဒီကနေ့ခေတ်လူတွေအတွက်တော့ဒါတွေဟာဘလို့ကင်တွယ်ဖြည့်ရှင်းသင့်နေဆိုတဲ့အရာဖြစ်သွားပါတယ်သူတို့တွေဆက်ပြီးကင်တွယ်ဖြည့်ရှင်းပါလိမ့်မယ်make the best of what we have ဒီပတ်တဲ့တိရှာခွဲနေထိုင်ရတဲ့ကာလအတွင်းစိတ်တက်တွေမြင့်တင်ဖို့ထုတ်လွှင့်ခဲ့တဲ့သချင်းဗီဒီယိုတစ်ထဲမှာတော့ဗီရာလင်းသချင်းတီဆိုနေတဲ့ဗီဒီယိုမှတ်တမ်းတွေပါဝင်ပြီးအမြင့်တဲ့စကလုံးတစ်တွေလည်းပါဝင်ပါတယ်